ဒီနေ့သန္တာတော်နေ့2564ခုနှစ်ကောဇာတကရေ2020ခုနှစ်ဝါကောင်လာစဉ်6ရက်24ရက်ရှစ်လ28ရက်တနင်္လာနေ့ညရန်ကုန်တိုင်းဒေသကြီးတေကူမြို့နယ်အမြန်လန်းခုနှစ်မိုင်6ဘာလုံးမှာရှိတဲ့တရဏောင်းမြေကျောင်းတိုက်တွင်းမှာဓမ္မပဒ တရားခါတာလေးတွေဒီခါတာလေးတွေရဲ့အဓိပ္ပာယ်တွေနဲ့တူထုတ်ပတ်တည်လေးတွေပြောပြလာတာဒီနေ့ခါရဏဘ42နန္တခောပါလဝတ္ထုနန္တခောပါလကဝတ္ထုနန္တဆိုတာနာမည်သူ့နာမည်နန္တခောပါလကဆိုတာနွားကြောင်းနန္တဆိုတဲ့နွားကြောင်းသားနဲ့ပတ်သက်တဲ့ဝတ္ထုပေါ့နော်နန္တဆိုတဲ့နွားကြောင်းသားကိုအကြောင်းပြုပြီးတော့ ဟောတာလေဝတ္ထုလို့ဒီလိုတိပ်ပဲရ။အဲ့မှာမြတ်စွာဘုရားဟောတာတဲ့တရားကလည်းဒီတော့ဒီတန်ယန္တံကိရိတာဝေဒီဝါပနဝေဒီနံမိစ္ဆာပရိဒံစိတ်တံပပိယောနံတရောကရီဒီတော့ဒီတန်ယန္တံကိရိတာဝေဒီဝါပနဝေဒီနံမိစ္ဆာပရိဒံစိတ်တံပပိယောနံတရောကရီအဲ့ဒီ နာနာကောပါလကဝတ္ထုရဲ့နောက်အောက်ကကာရဏဘ43ဖြစ်တဲ့သောတရာဝတ္ထုရဲ့နည်းနည်းဆက်ဆက်တရားရှိတယ်။နာတံမာတာပိတာဂိရိတာအညီဝံပိစညတကာ။တမ္မာပဏိတံစိတ်တံတေယသောနံတရောကရိ။အနလေအတိပ္ပယ်လေးပြောပြမယ်နော်။ဒီတော်တိတံယန္တံဂိရိတာဝိရိဝါပနဝိရိနံမိစ္ဆာပဏိတံစိတ်တံပါပိယောနံတရောကရိ။ ဒီတော့ခုတူတယောက်တည်ဒီတန်ရံဖက်ဖြစ်သောခုတူတယောက်ကိုတခုတယောက်ကရံဖက်ဖြစ်တဲ့အခုတယောက်ကိုဝါပနတဏိကဝီရိယညုထတတ်သောရံသူတယောက်တည်ရံညုထတတ်တဲ့ရံသူတယောက်ကဝီရိနံရံညုထအပ်သောရံသူတယောက်ကို သိတော်မြင်၍ရှင်တန်အခြင်းအကျိုးမဲ့ကိုကရည်တာဤဘဝတင်တာပြုတ်နိုင်၏တခုတယောက်ကတခုတယောက်ကိုရံညှိုးထားနေတဲ့ရံသူတယောက်ကရံသူတယောက်ကိုကြည်မရလို့သဘောမကျလို့မုံလို့အကျိုးမဲ့ကိုပြုတ်မယ်ရံဖက်ကိုပြုတ်မယ်ဆိုလို့ရှိရင်တဲ့ ဒီဘဝမှာပဲသူကပြုတ်နိုင်စွမ်းရှိတယ်တဲ့။နောက်မိစ္ဆာပဏိတံစိတ်တံပါပိယောနံတရောကရိ။မိစ္ဆာပဏိတံစိတ်တံပါပိယောနံတရောကရိ။မိစ္ဆာပဏိတံမကောင်းသဖြင့်စောက်တည်ထားသောစိတ်တံစိတ်မကောင်းတဲ့မကောင်းသဖြင့်စောက်တည်ထားတဲ့စိတ်ကိုယ့်ရဲ့မကောင်းတဲ့စိတ်ပေါ့နော်။ အဲ့ဒီမကောင်းသဖြင့်စောက်တည်ထားတဲ့ကိုယ့်ရဲ့စိတ်ကတော့တဲ့နံအတ္တနံထူမိမိကိုယ်ကိုပါပီယောဘဝမြောက်စွာသာသနာ၌ယုံမာနေအောင်ကရေပြုရည်တခုတယောက်ကတခုတယောက်ကိုပြည့်စည်အောင်တည်အောင်ကြည်အောင်ဆွေယုံအောင်ပြုလုပ်မယ်ဆိုရင်တဲ့အဲ့လိုပဲရညှိုးထားနေတဲ့ရံသူတယောက်ကရံသူတယောက်ကို အကျိုးမဲ့အောင်ပျက်စီးအောင်ပြုလို့မယ်ဆိုရင်ဒီဘဝပဲလုံနိုင်တယ်တဲ့။နောက်ဘဝအထိတော့ဆက်ပြီးတော့မလုံနိုင်ဘူးတဲ့။မိစ္ဆာပဏိတံစိတ်တံမကောင်းသဖြင့်ထားအပ်တဲ့ကိုယ့်ရဲ့စိတ်ကတော့အဲ့ဒီလိုယုံမာတဲ့သူဖြစ်အောင်မကောင်းတဲ့သူဖြစ်အောင်ဒီဘဝမှာလည်းလုံတယ်နောက်ဘဝမှာလည်းလုံတယ်ဘဝမျိုးဆိုသန္တရာအထိပြုလို့နိုင်စွမ်းရှိတယ်တဲ့ဒီလိုတည်ပဲရ။လူတယောက်ကလူတယောက်ကိ
တော့ငါ့ကိုဘယ်သူပြောလို့
ဘလို့ဖြစ်သွားလဲဘသူကတော့ငါ့ကိုဘလို့လုံးလို့ငါ့စီးပွားနေဆုံးယုတ်သွားလဲဘသူကတော့ငါ့ကိုဘလို့လုံးလို့ကျမ်းမာရေးချုပ်တဲ့သွားလဲဘသူကတော့ငါ့ကိုဘလို့လုံးလို့ဘလို့ဖြစ်သွားလဲအဲ့လိုလုံးနိုင်စရာမရှိဘူးတဲ့ကိုယ်သူတရားကိုယ်သူတရားကိုလုံးတယ်ရန်သူတရားကရန်သူတရားကိုလုံးတယ်ဆိုရင်လည်းဒီဘဝမှာခဏပဲတဲ့ကိုယ့်ရဲ့မကောင်းတဲ့စိတ်ကတော့အခုလဲဆင်းအောင်လုပ်တယ်နောင်လဲဆ
Chau lan ne sura kuya ma kong ne si chang. Chan na re sura le kuya kong ne si chang. Alu be nada mada bida bida ya inye wa bisa nyadaka. Kuo chan na ong tute ong amiyan le lopi na izwa mishiu. Piyan le lopi na izwa mishiu. Chan chete sui biuri ya le lopi na izwa mishiu ure tutiya kala ma jala. Nama pari itan si chan diya dona da dokele. Dorokari. Kuya kong ne si kata ne kuo. ညမြတ်တဲ့သူဖြစ်အောင်ချမ်းသာတဲ့သူဖြစ်အောင်လုပ်ပြနိုင်စွမ်းရှိတယ်တိတ်ဟုတ်တဲ့စကားလေးဒီစကားလုံးလေးတကယ်ကမိပါရီယာတာသမီးတွေကိုယ်ရင်းမြက်ွယ်သွားလို့ရှင့်မြက်ွယ်ပြုတ်သွားလို့ရှင့်ဒီသားသမီးတွေဒီသမီးတွေချမ်းသာအောင်ဆင်ပြေအောင်လောကထဲမှာတင်းတင်းတပ်ဖြစ်အောင်ဆိုပြီးတော့လုပ်ငန်းကြီးတွေထူထောင်ပေးတယ်အများကြီးရင်းနှီးတယ်လုပ်ပေးတယ်ဒီသားဒီသမီးကပင်ကိုယ်စိတ်က ကောင်းနေတဲ့ဆိုလို့ရှိရင်သူဆက်ပြီးတော့ကြီးပေါင်းအောင်တုတ်တက်အောင်ချမ်းသာအောင်လုပ်တယ်။သူ့ပင်ကိုယ်စိတ်ကမှာဘလို့မှမကောင်းရင်ဖခင်လည်းလုပ်နိုင်စွမ်းမရှိဘူး။အမေလည်းလုပ်ပြနိုင်တယ်။ဒီပစ္စည်းခဏလား။လူတယောက်ကလူတယောက်ကိုတုတ်တက်အောင်လူတယောက်ကလူတယောက်ကိုတုတ်တက်အောင်ချမ်းသာအောင်လုပ်ပေးနိုင်တာထက်သူရဲ့ကောင်းတဲ့စိတ်ကသူ့ကိုချမ်းသာအောင်တုတ်တက်အောင်လုပ်ပေးနိုင်တယ်တဲ့
ตะเมนลุบไปในตัวฉันนาตัวเราหมดผู้เอกก้องเนี่ยสิจองในตัวฉันนาตัวเราดิรู้สึกเลยนะติโตติตันยะตังกีตังวิริวะปานะวิรินะไมสะปริตันสิทธิ์ตันปาปิโยนันตระกะติติโตกุตุติยังติติตันยังเป็ดเพ็ดตัวกุตุติยังกูวาปานะตะนีกังวิริเสญโยทันตะตัวยันตุติยังกู วิริณะยัญญุตะโตยันตุติยังกูไตตวะเมญฤยันตังอจินอโจมะกุกริยาอีโบะเตนาปุไนติโบะมาเวกุตุติยังกุกุตุติยังกุยันตุติยังกุอโจมะเปสิอองลงไหนกูเนี่ยมะก้องเนี่ยไม้สาปริตันสิทธิ์ตันมะก้องเนี่ยกูเนี่ยสิกะรอเตปาปิโยนันตะโรกะริอโจมะเปอองเซออง ฉันดูลุฏฐานแท้กูเนี่ยไม่ก้องในสิกขาตากูบัวเหมียวสาตานตนามาสู้อย่างเปศีอย่างลงในนั้นရှိတယ်လို့ဒီလိုဆိုတယ်เนาะအဲ့ဒါဆိုတော့ကောင်းတာလည်းကိုစိတ်ကြောင့်မကောင်းတာလည်းကိုစိတ်ကြောင့်ဆင်းရဲတာလည်းကိုစိတ်ကြောင့်ချမ်းသာတာလည်းကိုယ့်ရဲ့ကောင်းတဲ့စိတ်ကြောင့်ဘัวဆိုတာကိုယ့်ရဲ့စိတ်ရတိုင်းအကျိုးပေးတာကိုယ့်ကောင်းတဲ့စိတ်တည်းထိုင်ရင်ကောင်းတဲ့ဘัวရမယ်မကောင်းတဲ့စိတ်တည်းအများ
ဘလောက်ပဲဘလူဝပျက်စီးအောင်ဆိုးရအောင်ဝိုင်းပြီးလှုပ်လှုပ်ဝိုင်းပြီးနှိမ့်ဆက်နှိမ့်ဆက်ဝိုင်းပြီးဖိဖိကိုယ့်ရဲ့စိတ်ကကောင်းနေအဲ့ဒီလိုမဆင်းရဲဘူးချမ်းသာတာပဲတောင်းဆုလို့ပြီးတော့မြတ်စွာဘုရားဒီလိုမိန့်တယ်ဒါကာရလေးရဲ့တလောက်စီရပြီနော်ဒီသောတိတံယန္တကိတာဝီရိဝပနာဝီရိနံမိစ္ဆာပရိတံစိတ်တံပပိယောနံတရောကတိဒီသောကုသိုလ်တယောက်တွင်တိတံယံပဲဖြစ်သောကုသိုလ်တယောက်ကိုဝါပနာတဏိကံယန္တံအကျင့်အကျိုးမဲ့ဝီရိယံသူယံညုထတ်တော်ယံသူတယောက်တွင်ဝီရိနံယံညုထတ်အပ်သောယံသူတယောက်ကိုဒိဋ္ဌဝါမြင်၍ယန္တံအကျင့်အကျိုးမဲ့ကိုကရိတာဤဝတ္တနာပြုနိုင်၏မိစ္ဆာပနိတံမကောင်းသဖြင့်ထားအပ်သောစိတ်တံစိတ်သည်ပပိယောနံတရောကတိနံအတ္တနံတုံမိမိကိုယ်ကိုတတော်အဲ့လိုအကျိုးမဲ့ပြုတဲ့တဲ့ယံသူထက်ပပိယောဘောမြတ်စွာသန္တရာရုံမာနေအောင်ကရိပြုရ၏ကိုယ့်ရဲ့မကောင်းတဲ့စိတ်ကယံသူထက်ပို့ပြီးတော့ဆိုတယ်တိလဆိုလို့ရနော်ဒီကရဏီဟောပြပုံလေးဦးစင်တို့ကြွကြရအောင်ဘုဇနမြတ်စွာဘုရားဒီကရဏဘုမံဘုသူအကြောင်းပြပြီးဟောတာလဲဆိုရင်နန္ဒဆိုတဲ့နန္ဒဂေါပါလကနွားចောင်းသား
နန္ဒဆိုတဲ့နှွားကြောင့်သားကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတာဘယ်မှာနေတော့ဟောတာလဲဆိုရင်ကောသလဇနပုတ်ကောသလတိုင်းနဲ့ကောသလဇနပုတ်မှာမြတ်စွာဘုရားတရင်တောင်းနေတော့ဒီခါရလေးဟောတယ်တဲ့မြတ်စွာဘုရားလက်ထက်ကဘုရားတောဋ္ဌိပြည်စီတော်အကြောင်းတရင်တောင်းတောဋ္ဌိပြည်စီတော်အကြောင်းတရင်တောင်းနေရင်တဲ့ဒီတောဋ္ဌိစီတော်အကြောင်းသူလည်းအကြောင်းတကာရည်ရတာအနာတပင်တထေးဆိုတာအလုံးသိတာကျောင်းတခါမဟုတ်ဘူးတခါတည်းလူထားတဲ့ကျောင်းတခါမဟုတ်ဘူးယံခံတယ်ဆိုလို့ရှိရင်လည်းယံတခါနဲ့ယံတခါနဲ့ယံတခါဆိုတော့တခါပဲယံခံပြီးပြီးတော့ယံတခါဆိုတော့တောက်လျှောက်လိုအပ်တဲ့စွန့်သင်္ကန်ကျောင်းစီပစ္စည်းလေးပါးစွန့်နေတဲ့များထောက်ပံ့လူထမ်းတာဒီသဘောပေါ့နော်ကျောင်းတခါလဲတောက်လျှောက်ဒီကျောင်းနဲ့ပတ်သက်တဲ့စွန့်သင်္ကန်ကျောင်းစီပစ္စည်းလေးပါးထောက်ပံ့လူထမ်းတာဒါကျောင်းတခါကျောင်းတခါကြတော့တခါတည်းသူလူချင်းတဲ့အခါလူပြီးတော့ပြီးသွားနော်အဲ့ဒါကျောင်းတခါနာရမင်းတတိယတော့တကယ်ကျောင်းတကကြီးတဲ့လောကထဲမှာလည်းရှိပါတယ်တချို့တွေကကျောင်းတခါကျောင်းလေးဆောက်လူတွေစွန့်နေတဲ့မြောက်ပေါ်လေးဆောက်လူပြီးတော့ပဲပြောက်သွားမှမသိပြောက်တယ်ဒါကျောင်းတခါကျောင်းတကကြတော့ဒီကျောင်းဆောက်လူတွေဒီပြည်တွေလူတွေဒီကျောင်းတွေဆောက်လူတွေဆောက်လူပြီးတဲ့နောက်ပိုင်းမှာစွန့်နေတဲ့မြောက်စွန့်နေရင်စွန့်နေတယ်လို့စွန့်နေလူတွေစွန့်နေရင်စွန့်နေတယ်လို့သင်္ကန်းတွေလူတွေစွန့်နေစွန့်နေတယ်လို့ကျောင်းနေပြူတယ်ကျောင်းနေပြုတ်ပြင်ပေးတယ်စွန့်နေစွန့်နေတယ်လို့စိတ်ပစ္စည်းတွေလူတယ်အဲ့ဒါလည်းကျောင်းတက္ကະတခါတည်းလူပြီးတော့ပျောက်သွားတာကြတော့ကျောင်းတက္ကະတကာနဲ့တခါနဲ့အဲ့လိုကွာတယ်လို့ဒီလိုဆိုနာရမေတ္တိကြီးကတော့ကျောင်းတက္ကະကြီးပေါ့ကျောင်းတက္ကະဖြစ်တယ်သူကသောတပန်ပုဂ္ဂိုလ်ကြီးနဲ့ဖြစ်တယ်ဣတရေရတဲ့ဥပဒကံကြီးနဲ့ဖြစ်တယ်အဲ့ဒီနာရမေတ္တိကြီးရဲ့လုပ်ငန်းတွေမှာနှွားတွေရှိတာပေါ့နှွားတွေရှိတော့သူနွားတွေကိုကြောင်းတဲ့နွားကြောင်းသားနာမည်ကနန္ဒဒီနန္ဒဆိုတဲ့နွားကြောင်းသားကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဒီတရားခါရီဟောတာကိုနန္ဒဆိုတဲ့နွားကြောင်းသားကနာရမေတ္ထရဲ့နွားတွေကိုအဖို့အခါနဲ့ကြောင်းတာပေါ့ကြောင်းရင်တည်းသူကပစ္စည်းတွေစုလာရတဲ့အဖို့အခါတွေစုရင်းစုရင်းနဲ့သူကနွားကြောင်းရင်းနဲ့ပတ်စံချမ်းသာလာချမ်းသာလာတထင်းအပြီးတော့သူကမခံဘူးနွားကြောင်းသားအပြီးပဲခံတယ်နွားကြောင်းလာပြီးချမ်းသာလာတာဆိုတော့နွားကြောင်းသားလိုပဲနာမည်တွင်တယ်နွားကြောင်းတဲ့လုပ်ငန်းနဲ့ပစ္စည်းဥစ္စာရှာဖွေတယ်။နန္ဒကလည်းနွားကြောင်းတဲ့အလုပ်ကိုသူကအလုံးမြတ်နိုးတယ်။အလုံးမြတ်နိုးတာဖြစ်တဲ့အတွက်သူကနွားပဲကြောင်းလာပြီးတဲ့နောက်တော့ပစ္စည်းဥစ္စာလေးသူကတော်တော်လေးချမ်းသာလာ။နန္ဒကပစ္စည်းဥစ္စာချမ်းသာလာတော့နာရမင်းတတိယလည်းနန္ဒနဲ့ယဉ်နီးတယ်။နာရမင်းတတိယကိုနန္ဒကသူ့ရဲ့နွားနိုးတွေပါပြီးသွားပြီးတဲ့ဆက်သားတယ်။နာရမင်းတတိယလည်းနန္ဒကိုလုံးလေးစားတယ်သူ့ရဲ့စိတ်ဓာတ်ကိုလေးစားတယ်နှောင်းကြောင်သားဖြစ်နေပေမဲ့တုတ်တက်အောင်ချမ်းသာအောင်ကြိုးစားလို့လေးစားတယ်နန္ဒနှောင်းကြောင်သားလည်းအနာရမေတ္တိကိုသူ့ရဲ့ပိုင်ရှင်တထင်းမို့လို့လေးစားတာလည်းပါတယ်သူ့ရဲ့စိတ်ဓာတ်ကိုလေးစားတာလည်းပါတယ်သောတပန်ကြီးဖြစ်နေလို့လေးစားကြည့်ညိုတာလည်းပါတယ်ဣတရေယဥပါဒကံကြီးဖြစ်နေလို့လေးစားကြည့်ညိုတာလည်းပါတယ်ကျောင်းတကံကြီးဖြစ်နေလို့လေးစားကြည့်ညိုတာလည်းပါတယ်တခါတခါကျတော့ဟိုလူတွေကအချင်းချင်းကြည့်တဲ့အခါမှာဒီစားတဲ့ကြည်ညိုတဲ့အခါမှာတချို့ကလူချင်းချင်းဆက်ဆံတဲ့အခါမှာတချို့ကလူကိုမမြင်ဘူးပစ္စည်းဥစ္စာအောင်မြင်တယ်ယာတုအာနာအောင်မြင်တယ်ယာတုကိုမြင်တယ်အာနာအောင်မြင်တယ်ကိုယ်မှရှိနေတဲ့ငွေကြေးကိုမြင်တယ်ဒါအောင်မြင်ပြီးတော့ဒါအောင်ဆက်ဆံလူဆက်ဆံတဲ့အခါမှာအဲ့ဒီပစ္စည်းလည်းမရှိတော့ဘူးယာတုလည်းမရှိတော့ဘူးအာနာလည်းမရှိတော့ဘူးဆိုတော့ဘာမှလေးစားကြည်ညိုမှုမရှိတော့အခုကျတော့ဒီနန္ဒကလည်းနန္ဒတော်ကြောင့်သားကလည်းနာတဘေတတိယလူလူလိုမြင်တယ်။နန္ဒမေတ္တိရလည်းနန္ဒဥပဒကောင်။နန္ဒနှောင်းကြောင့်သားကိုလူလူလိုမြင်တယ်။ဗျာဒုတွေအာနာတွေပစ္စည်းဥစ္စာတွေအကုန်လုံးဘာမှမထားဘူး။အဲဒါဆိုတော့သူ့မှာရှိနေတဲ့သောတပန်ဆိုတဲ့ခွန်ရင်ရှိတယ်။ဟိုမှာနန္ဒမှာလည်းသူ့မှာယူသံကြိုးစားတဲ့ခွန်ရင်ရှိတယ်။အချင်းချင်းလူချင်းချင်းလေးစားတယ်။ဗျာဒုတို့အာနာတို့ရှိသည်ဖြစ်သည်မရှိသည်ဖြစ်စေ။ဗျာဒုကိုလေးစားတာအာနာကိုလေးစားတာပစ္စည်းဥစ္စာကိုလေးစားတာကြတော့ဒီပစ္စည်းဥစ္စာရှိနေတော့မှလေးစားတာလေ။ဗျာဒုရှိနေတော့မှလေးစားတာလေ။အာနန္ဒရှိနေတော့မှလေးစားတာနော်ဒီအာနန္ဒရာလူတွေဒီပစ္စည်းဥစ္စာတွေမရှိတော့ဆိုရင်လေးစားမောလျှော့သွားတယ်ခုကကျတော့သူ့ရဲ့ကိုကျင်တရားသူ့ရဲ့ဇီယိုက်ကိုလေးစားတာအဲ့ဒါဆိုတော့ပြောမယ်ဆိုရင်တုံးနဲ့တူလေးစားမှုကြီးညိုမှုဆိုတာရှိကြတယ်ပေါ့အလုံးသမားနဲ့အလုံးရှင်ပဲမဲ့ဟိုလေးစားမှုကြီးညိုမှုဆိုတာတော့ရှိတယ်နန္ဒနေတော့ကဘယ်မှာနေလဲဆိုရင်ကောသလဇနပုံမှာနေတယ်တဲ့အဲ့ကောသလဇနပုံမှာနေရင်လည်းမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဒီနန္ဒရဲ့အနေထားကိုသိတယ်
ti do. Ti na na o dia ho bian lu shin ya ma ya. Ji do tu ye indriya nu de. Indriya nu de do indriya yin ao saung. Indriya yin ao saung ma so do. Na na upadaka. Ti ni ja do. Ya so bian ne yan dan ga ri o tu a ti nwa lu ri ba ri le po le. Po ne ne. Ti ni tu ye indriya ri ne ne bian yan la.先拿来看嘛，你说别样，都哎，都你的那样哦，你说别样，转转转哪边哦？都你的在那不过呢，都你的在那不过，你说别样，过得了在那不过，你说别样转，你的那那先拿，先拿来看嘛，你说别样，老板伢那干的那转，转哪一呢？特别特别，我嘛，你说别样，伢那干的那个领导，第六领导你的看嘛，难道说的那讲那？你说别讲了的，说的别人讲了的，这边呢？你说别听，讲了，讲了，为了不能记录，我都没说别。特别说也是那不过，讲吧偏呀，送朋友吧偏呀，送别呢，可能有弟弟送别呢的。把他们的你们说别讲了，徒弟啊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 ，啥啥的，可能也别讲，可能也别人理解了，没说别。难道这样好别？这是另外的，我好别的，老弟来说的。你说别的，帮我从丹那好的，丹那个汤，丹那好的，看嘛，六年的六斤五呀，你那看送了谁的微博对，丹那，啊，迪拉，啊，迪拉是啦，可能是东宝送小的，古建天，古建的呀，天的这建，丹那个汤，迪拉个汤，啊，六丹那迪拉的建东路线，哪有样没光说的，这么老光嘛，再看个汤那边那边要的，可能几个汤的，几十个的好点。那咱们老兄弟们，那比虽然细的，现在阿些那比嘛嘞，阿强那虽然细的，那强那大那都不，大那个啥，低那个啥，那大个个啥，没个个啥，没得样的样不，啥地方？这没得样样不，身体那说变好变了。这那那年龄嘞，现在哪比的？阿里嘛比的卡的，比例的偏比的。所以阿不是都嘛里的阿刚比的，多少分偏的？最近的微信给啥关比？多少分偏的？所以阿不是，那那多少分偏的？那那多少本钱币是了？都印尼的来捡到了多少本钱？多少本钱币了？你说别变卷没？说别了，你说别讲到变卷，讲到变卷了，那那连货币印尼人你说别金牛币的，啊，过多少本钱币了？过币了金牛，金牛币了，你说别那人那个来币了变的，那我得看你个，都要偏那呢币了来变来补，偏变卷了来补，来补呢呢，你要看那那要多你说别个。现在那男的，一面老是压逼的，都没说别的，都被狗掰了，都赖了。一面老是压逼的，变了，没说别的，变出来的都变了。变了一点，男方没说掉个。面的难道得吃着轻一点？面的难变。难道得吃轻不轻比比了？难道低多了？低多了？没说别的，谁也抓到了？哪个人在哪里了？哪个扒了？哪个扒了了？多低端的，低端了，现在人在哪里也没低的。哪个人在哪里也没比了？难道我说面来比了低端了，面来的？面来比了低，就我老有几比了？你说偏那个面用来哪个的？哎，人在哪里呀？你说比较小。本地不搞不能接受，不多面说偏。难道可把那个出来要讲？现在都一一地端都转了的，不多讲转的。基本上路出阿出几路比的偏，先跑路比的偏多，先跑跑比的偏哪来？他妈电动车下的偏，跑路几路摩托没啥偏，先面对的一夜地当都撞了的目的，木拉家的偏，啊，因为先偏路的只有撞木拉无损人的，难道高把那个五把那个对劲我们偏不一样物的？先偏路的，先偏路地撞了路，难道送个大的？那那苏格路，那那边部路，沿海的也不要晓得呢。那那苏格路，那那先不要边部，边部个比嘛，那那地量不一样的。跟原先边的地没转路线，那那地上讲不行，没地能路的。你说别个，沿海的也晓得，沿海的也都晓得。你说别个，人家地都没，啊？不要转那路，就地量的，那么怎么地路的？我沿海的也晓得。晓得，俺平时转了啦，没转了啦，多少滴滴滴也滴麻烦的。他几多片都过了那半年片的，那叫来
tiền thì mà với mấy cháu là tiền mà mấy cháu này nó là khá tiền. Là số vì đó cháu là vì đó là xa mà xa này ấy mấy này hoa mà lâu này lừa đồ mà phiền này. Hả phiền cho nên phiền qua tiền này tiền gì số vì đó là phiền cái này xa mà lâu này. Các cô tiền là các cô sáng sớm tiền là sáng sáng sớm. Cháu là vì đó xa mà xa này cháu là vì đó. Ồ, cứ cái gì. Nên là đi là một đời yêu một đời yêu sau tiền là lừa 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 cháu. Tôi khá nói xin biểu vụ để hủ xóa xóa dĩ nè xe mạ mì nè xóa xóa dĩ nè xe mạ mì nè xe mạ mì nè kèm nhá rùi yà mạ nè lưu sất đi yào là cho nó khó dìa chi đế tì lưu lì tìa mạ nè cho nó bà mạ cho nó rùi yà mạ đá lọ đồ mạ mía đế kèm nhá lọ mạ khó nè xóa xóa dĩa bió bió rồi mạ vụ để tù lùa tì chì chán dì ngà khó mạ phía mẹ xóa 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 ấy lưu lì tì tòa tì tòa rồi tú khó mà sát địa, tú tì đó là bao lâu tì đó là sao? Yếu địa lòng tì đó này, yếu địa lòng tì đó là do gì à? Sinh số bị được cho mami đó chán chứ? Cái nhà cho nó rồi vào lưu đi khó mà rồi sinh yếu sát địa lòng bị khó mà số đấy. À cứ cho nó vào lưu đi tì ra tì ra lòng tì đó mì đấy. Cái nhà vào lưu đi lâu lâu đàn này đấy. Cái nhà sẽ cam tì của sao? Ở đâu tao biết? Biết rồi cho mami nhà bạn biết rồi sao? Cho nó khó mà sinh yếu lòng bị đấy. Cho nên yếu địa tú vào tú cháu bị tì ra. ကိုကိုရိုနာဗိုင်းရပ်စ်ကတွေ့မြန်မာနိုင်ငံမှာဒီယောဂါကြောင့်ဒီယောဂါနဲ့ဆက်ဆက်ပြီးတော့တည်တာ6ရောက်ပဲရှိတယ်ကြောက်ပြီးတည်တဲ့သူတွေနဲ့တော့ဒီကိုရိုနာဗိုင်းရပ်အကြောင်းပြုပြီးတော့အရန်ဖြစ်ကြတယ်တအားခုတ်ကြတယ်အရိုက်ကြပုတ်ကြတယ်ဒါအကြောင်းပြုပြီးတော့ကြောက်တာလည်းအကြောင်းတရားလည်းရန်ဖြစ်ပြီးတော့မျိုးမျိုးစိုးရိမ်ပြီးတော့ကြောက်ပြီးတော့တည်ကြတာအများကြီးကြောက်လည်းတည်ကြတိုင
တော့ကာကွယ်လှုပ်တင်တာတော့လောရင်းနဲ့ကြောက်မနေနဲ့ဒီယောဂနဲ့တရားမဲ့တော့တေယောတေမှာပဲနော်ဒီမှာနန္ဒကောပါလကငါဘုရားကြွလဲသူတေမှာမကြွလဲတေမှာမှန်တကယ်မြတ်စွာဘုရားဒီကြွလာတာသူဒီလိုတေမယ်ဆိုတာတိလို့ကြွလာဒီရဲ့မှာသူဒီလိုတေမယ်ဘုရားကြွသည်ဖြစ်စေမကြွသည်ဖြစ်စေဒီနေ့ဒီရဲ့မှာဒီမဟုတ်ဆုံးများနဲ့ပြတ်တက်လို့တည်မယ်ဆိုတာတည်တော့ဒီတိုင်းအလားအသာတည်သွားမှနဲ့အတူတူသောတော်မှဖြစ်ပြီးတော့တည်တော့သူ့အတွက်မြတ်တယ်လေဒါနတွေလောရတယ်သီလတွေလောရတယ်ဘာဝနာတွေပြုလောရတယ်ဒီလိုကောင်းမှုတွေနဲ့တည်ရတာဆိုတော့သူ့အတွက်အမတန်မြတ်တယ်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကြွလာပြီးချီးမြှောက်ပေးတာချစ်တော်ရန်တို့တဲ့ရန်တရားတော့မြတ်စွာဘုရားအရင်ခေတ်လုံးပြောရင်တော့အပြစ်တင်တဲ့သဘောပေါ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားငွားကြောင့်သာနန္ဒမြတ်စွာဘုရားကြွတော်မူလေခြင်းကြောင့်အလှကြီးကိုပေးပြီးတော့လိုက်ပူရမှာအပြန်မှာတည်ဆုံးရတယ်ဗျာအကိအရှင်ဘုရားသာဒီကိုကြွမလာရင်နန္ဒရခုကဲ့သို့တည်မှာမဟုတ်ဘူးတဲ့အရှင်ဘုရားကြွလာလို့တည်တာတဲ့ဘုရားကလည်းပြစ်တယ်နော်ဆိုတော့မြတ်စွာဘုရားစေတယံတို့တဲ့နန္ဒငါဘုရားကြွလာသည်ဖြစ်စီမကြွလာသည်ဖြစ်စီရက်မျက်နှာရက်ရှိမျက်နှာတို့သွားသည်ဖြစ်စီမသွားသည်ဖြစ်စီတည်ခြင်းမှာသူမလွတ်နိုင်ဘူးတဲ့ဒီနေ့ဒီရက်မှာအမှန်အဖြစ်သူကတည်ကိုတည်မှာတဲ့အမှန်အဖြစ်တတ်ခြင်းဖြစ်စီခြင်းမြည်သည်ရန်သူတို့ဒီနေ့မပြုတ်နိုင်ဘူးလူဆိုးတဲ့ဒီနေ့မပြုတ်နိုင်ဘူးတကယ်တမ်းပြုတ်နိုင်ဒီကမိမိတဏ္ဍာနဲ့ကိန်းနေသောအကုသိုလ်ကံကသာလျှင်ဖြစ်တယ်ဆိုပြီးတော့စောစောကဦးဇင်းတို့ရွတ်လိုက်တဲ့ဒီတော့ဒီတန်ရန်တံကိဏဝီရိဝါပနာဝီရိနာမိစ္ဆာပဏိတံစိတ်တံပါပိယောနံတရောကရိဘိကဝေပရိသန်လေးပါးချက်တန်ချက်သမီးတို့ဒီတော့ဒီတန်ဒီတော့ခုတ္တတယောဒီဒီတန်ရန်ပဲဖြစ်သောခုတ္တတယောကိုဝါပနာတဏီကံဝိရိယယညုထတသောယံသူတယောက်သည်ဝိရိနံယညုထအပ်သောယံသူတယောက်ကိုဒိဋ္ဌဝါမြင်၍ယံတံအခြင်းအကျိုးမဲ့ကိုကရိကရိရာဤဘဝတွင်သာပြုနိုင်မိစ္ဆာပရိဒံစိတ်တံပပိယောနံတရောကရိမိစ္ဆာပရိဒံမကောင်းသဖြင့်ထအပ်သောစိတ်တံစိတ်ပြီးပပိယောနံတရောကရိနံအတ္တနံတုံမိမိကိုယ်ကိုတရောထိုအကျိုးမဲ့ပြုတတ်သောယံသူထက်ပပိယောပါပိယောဘောမြတ်စွာသန္တာနဲ့ယုံမာလီအောင်ကရေပြုရရင်အဲ့မကောင်းတဲ့စိတ်ကသာလျင်ဘောမြတ်စွာသန္တာမှာတဲ့ကိုယ်ယုံမာတဲ့သူဆိုးတဲ့သူဖြစ်အောင်လုပ်နိုင်တယ်တဲ့လူဆိုးကလည်းကိုယ်မလုပ်နိုင်ဘူးရန်သူတွေကလူဆိုးကဖြစ်စီရန်သူကဖြစ်စီအကျိုးမဲ့ဖြစ်စီခြင်းကိုပြုလျင်ဤဘောကတဘောသာအကဲလုပ်နိုင်တယ်တဲ့မိမိပြုထားတဲ့ဒီမကောင်းတဲ့ဖြစ်ပြုလို့အပ်တဲ့ဒီစိတ်ကတော့မိမိကိုဘောမြတ်စွာပျက်စီးတော့အောင်ပြုလို့နိုင်စမ်းရှိတယ်ဆိုတော့မြတ်စွာဘုရားဒီတရားကာရလေးဟောလိုက်တယ်ဒီကရလေးမှာဒီသောတိတံဆိုတာတဲ့ခိုးသူတယောက်ကခိုးသူတယောက်ကိုမြင်၍ဤသို့ဒီလိုဆိုလိုတာတဲ့ယံတံကိရိတာ
现在给人说的这个龙也对边，阿里苦多啊，而且酒买，别事情我比我买了这个收入大的，收入也对边啊，苦多的要的，苦多的要啊，所以看我那边马前许多苦多疲惫，大门呀、来呀、暖卷啥的都来，边马多多多多过来偷偷打的，明明来，边马前许多苦多的我宁愿，现在要的目的讲得苦，讲得苦嘛。研究会讲这部讲研究会啊，都研究过明月，明明简单客单的一片，这都啊，专门表示人个表扬伊。他们呀，脸上的个表示美，希望的表示好，表示美，还有留单美。阿古德拉干嘛不拉塞巴罗来？马到阿片，他的一片讲马元是他到谁都滴个收入大的。那马比有难的罗格里，马比有难的罗格里也讲了，刘爹娃刘爹哥专门表坚持，阿侬有马到边。别马进我丢啊没，别马进我丢嘞。阿里一样的，孤独第二个，孤独第二个，相独第二个，相独第二个。阿罗老大的，你看那个嘛，信仰，你看那个信仰，有能耐在写的，阿在过年来购买，阿古多罗干嘛不啦？这样十万里呢，马云啥丢弄的，一时也了，不往秒杀当的啦，没讲你无比的，是不是？丢丢输了的的，弟弟阿个来也送嘛，所以说秒杀掉，别点的遗憾的。阿公龙多大本撇的，所以说阿南达高巴那个，南达那江达嘞多大本撇的，刘邦的呀弟弟的那有家，为了这些话嘞，五八的个撇的，还有金牛家嘞，波尔巴都江达嘞干嘛？阿里，第波尔巴都五八的个里，波尔巴都江达嘞干嘛？高嘞刘邦、南邦、刘强达、南强达、李邦强达家嘞，就是为了第南达高巴那个那江达，我土的地方送的他。那我讲了，我讲道理啊，我听完了，奶奶的事，奶奶的事了，第五周的嘛呢，他来到了，喏，这样多家，那不是多的些，延续到嘛是了。第二，你就讲了，孤独的话，孤独是用楼打的，相独的话，孤独是用楼打的，没啥不离一点是一点，第二，把别人的罗格的，孤也不广东是讲的，孤独是用楼边那一段是的，喏，喏。阿皮阿米个，古吉旺强到六边奶奶吃，阿里六边奶奶是吧？爸妈对六边奶奶，爷爷这边，爸老边六边六边，古爷，那妈不离一点是一点，高呢是干啥呢？古吉旺都得强到六边奶奶系列的，古嘛是公司的那个我们休息，爸老边阿皮阿米啊，爷爷的六边没三对的刚刚，不老嘛强到这样讲不行，是公司的那个我们行，六奶奶一对的不行。这个人故意，那么不一定是的，高呢是喜嘛，但呢，对吧？多的就往强当，弱呢就是的。比如讲强当，怎么弄强当？那边强当，要弱呢就是的。啊，如果生意呢不等于嘞，孤独第二个，孤独第二个，孤独第二个，孤那生意哦，那是打车；，强独第二个生意哦，那是打车。没啥不一定是的，把不要呢都弄个的。故意么高呢是干啥个？就是要生意哦，兄弟哦，弱呢就是的。大家么高呢是的呢，人家笑。高内是真的，人家偏傲，明明也是个，没礼貌，礼貌傲，没眼睛，眼睛傲，没对没对面，手马甲，手马的偏，古来强大娃子，老来强大娃子，高内一对细的细的点的，刘强大那强大，老宋那边强大点，也是那的，除了高内偏人家娃子，都是倒霉大哥，为了点的，比如在古里面为呀傲，是一度丢呀，一度丢呀，也不呀。Yang singgah tada wanda konggowani, wenyana tidi tiji kondepan. Yang zalong zong gondo zeti pipi demya wenya ham. Amya kudo pinwelo i to kudala ibo nyago. Amya yaya di kisido, tado dari ni bandu dilatule.
တတိယမူဒီစေတော်အလုံးချင်းချင်းသမြတ်ကုသိုလ်အမြတ်ယူတော်မူကြပါကုန်လောတန်တုတန်တုတန်တုအလုံးချင်းချင်းသမြတ်ကုသိုလ်အမြတ်ယူတော်မူကြပါကုန်လောတန်တုတန်တုတန်တုအလုံးချင်းချင်းသမြတ်ကုသိုလ်အမြတ်ယူတော်မူကြပါကုန်လောတန်တုတန်တုတန်တုအလုံးကိုစိတ်နှပြချမ်းသာကြပါစေ။